ဟိုးရှိရှိတော့ငါတောထဲမှာကြီးကန်းတစ်ကောင်ရှိပါလေတနေ့မှာတော့သူမကခီးထွက်လာတာအရန်ကိုကြာသွားတဲ့အတွက်ရေးစားလာပါလေဒါကြောင့်သူမကခဏရက်လိုက်ပြီးအနီးနားမှာရေလိုက်ရှာတာဗမားမှရှာလို့မတွေ့ပါဘူးကြီးကန်းလေးကရေစာလွန်းလို့အားတော်နေလာလေဒါပေမဲ့သူမကစိတ်မလျှော့ဘဲနဲ့တောအုပ်ကိုပတ်ပြီးတော့ရေရအောင်လိုက်ရှာပါတော့လေသူမကပြန်တန်းပြီးရေရှာနေရင်အိမ်တအိမ်ကိုတွေ့လိုက်ရတယ်အိမ်ထဲမှာရေရှိနေမယ်ဆိုတဲ့အတွေးနဲ့သူမကအိမ်ပေါ်မှာနားလိုက်တယ်ရေကြီးအုပ်တစ်ခုကိုအိမ်ထဲမှာသူမလှမ်းတွေ့လိုက်ပါလေသူမကချက်ချင်းပဲရေကြီးစီကိုပြန်သွားလိုက်တယ်ဒါပေမဲ့အိုးထဲမှာရေကနည်းနည်းလေးပဲရှိနေပါလေသူမကရေကိုတွေ့လိုက်ရလို့ပျော်သွားပေမဲ့ရေကအရန်အောက်ကိုကတ်နေတော့တောက်ဖို့မမီဦးဖြစ်နေတာပေါ့ဒါနဲ့သူမခဏစဉ်းစားလိုက်ပြီးတော့အကြံရသွားတယ်ကြောက်ခင်းလေးတွေကအိုးထဲပစ်ချလိုက်မယ်ဆိုရင်ရေကအပေါ်တက်လာပြီးတော့ငါတောက်လို့ရသွားမှာပဲပေါ့သူမချက်ချင်းပဲကြောက်ခဲလေးတွေကိုလိုက်ရှာပါတော့တယ်အနီးနားမှာပဲကြောက်ခဲလေးတွေကိုသူမတွေ့လိုက်ရတယ်အဲ့ဒါနဲ့သူမကကြောက်ခဲလေးတွေစီကိုသွားပြီးတစ်ခေါက်မှတစ်ခဲစီနဲ့နားနားပြီးတော့ကောက်ပါတော့တယ်သူမကကရားစီကိုပြန်လာလိုက်ကြောက်ခဲလေးတွေကိုပစ်ချလိုက်လို့တော့ရေကနည်းနည်းတော့အပေါ်ကိုတက်လာပေမဲ့တောက်လို့မရသေးဘူးတဲ့ကွယ်သူမကစိတ်မလျှော့ပဲနဲ့တခဲစီတဲ့တဲလာပြီးတော့ကြားပြည့်အောင်ထဲ့နေပါတော့လေအချင်းတော်တော်ကြာကြောက်ခဲလေးတွေကိုပစ်ချပြီးတဲ့နောက်မှာတော့ရေကအပေါ်ကိုမြင့်တက်လာပါတယ်သူမကပျော်ရွှင်စွာနဲ့ရေကိုအဝါတောက်လိုက်ပြီးသူမတငယ်ချင်းတွေကိုပါရေအတူတောက်ဖို့ဖိတ်ခေါ်လိုက်ပါသေးတယ်ငှက်တွေအများကြီးကလာပြီးတော့ရေငှက်ပြည့်အောင်တောက်ကြပြီးသူတို့ကကြီးကန်းလေးကိုကျေးဇူးတင်စကားဆိုပြီးပြန်သွားကြတယ်ကွယ်ကဲကြည့်ပါဦးတင်ကြီးတို့ရေဒီထက်မြက်တဲ့ကြီးကန်းလေးကသူ့ရဲ့အသိဉာဏ်ကိုအသုံးချပြီးသူ့လိုချင်တဲ့အရာကိုရအောင်လုပ်ယူသွားနိုင်ခဲ့တယ်နော်မင်းလည်းပဲမင်းလိုချင်တဲ့အရာကိုရဖို့မင်းရဲ့အသိပညာတွေကိုဉာဏ်ရှိရှိနဲ့အသုံးချသင့်တယ်နော်ထူးခြားသောဒဏ္ဍာရီမြင့်မာလေးတန်ရောခါက if လို့ခေါ်တဲ့ဒဏ္ဍာရီလာမြင့်မာလေးတစ်ကောင်ရှိပါတယ် if ငငယ်လေးတဲကမိသားစုတစုကရှာဖွေတွေ့ရှိခဲ့ပြီးခေါ်ဆောင်မွေးစားလိုက်ကြပါတယ်။ if ကိုရှာဖွေတွေ့ရှိခဲ့တဲ့သူတွေကတော့သူမဘသူဆိုတာကိုမသိသေးတဲ့အတွက်သူ့ရဲ့မြင်းတွေနဲ့အခြားတိရိစ္ဆာန်တွေနဲ့အတူမွေးမြူထားပါတယ်။နောက်ပြီး if ကိုတိုင်းကလည်းသူမဘသူဆိုတာကိုမသိတဲ့အပြင်သူမတစ်ချိန်ချိန်မှာတမှုထူးခြားပြီးနာမည်ကြီးလာလိမ့်မယ်ဆိုတာကိုလည်းမသိခဲ့ပါဘူးနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီး if ကသူ့ကိုယ်သူလုံးဝမတူညီတဲ့တခြားကဘာတစ်ခုကနေလာခဲ့ကြောင်းမသိဘဲအခြားမြင့်တွေလုပ်တဲ့အရာလုပ်ကိုင်းပြီးအခြားမြင့်တွေစားတောက်နေတဲ့အရာတွေကိုစားတောက်နေခဲ့ပါတယ်မြင့်တွေမှာညို့လေးအတွင်းနေ့စဉ်လှူဆောင်ရမယ့်အလုပ်တွေရှိပြီး if အမြဲတမ်းပါဝင်ရှင်ပြိုင်နေတဲ့မြင့်ပြိုင်ပွဲတွေလည်းရှိပါတယ်ကြည်လာတာနဲ့အမျှအချားမြင့်နေနဲ့မတူညီတဲ့အချက်ကိုဘသူကမှအရေးတူမေးမြန်းတာတွေမရှိခဲ့ပါဘူး။သူမမှာငိုးတိမ်နေလို့ဖြူဖွေးနေတဲ့အသားအရည်ရယ်တက်တန့်နေလို့အယောင်စုံနဲ့လှတဲ့စပင်းတွေရှိပါတယ်။သူမရဲ့တမူကွဲပြားနေတာကလွဲလို့ if ကိုအားလုံးကသဘောကျကြပါတယ်။အလောက်ကြာမြင့်စွာလောက်ကင်ပြီးတဲ့နေ့ကောင်းလေးတစ်နေ့မှာသူမကမြင်းဆောင်တွေကိုဝင်လာကအချားမြင့်တွေအားလုံးတစ်ခုခုမှားယွင်းနေတာကိုသတိထားလိုက်မိပါသူတို့ကကနာမငြိမ်ဖြစ်နေပြီးတော့တက်တောင့်တက်တာရှိနေတဲ့ပုံမပေါ်ပါဘူးဒါပေမဲ့သူမကဂီယုံးဆိုင်ပဲသူမရဲ့မြင်းဆောင်မှာတွားရောက်အိတ်ဆက်လိုက်ပါတော့တယ်သူမအိပ်ပျော်ပြီးမကြခင်မှာပဲဝေလီဝေလင်းမနှက်စောစောအချိန်မှာကျဲလောင်တဲ့အတန်းကြောင့်လန့်နိုးသွားပါတော့တယ်သူမကနိုးလာပြီးအချားမြင့်တွေအားလုံးတင်းကုန်းကနေထွက်လာပြီးအပြင်မှာပြေးလွှားနေတာကိုမြင်တွေ့လိုက်ရပါတယ်သူမကအချားမြင့်တွေနောက်ကိုလိုက်ပြီးဘာဖြစ်နေတာလဲဘယ်ကိုသွားနေလဲဆိုတာ
မင်းများမိမဲ့အားလုံးကရှစ်တဲတဲ့ကိုကြည့်ပြီးပြေးလွှားနေကြတယ်။သူမကိုအံ့ဩစီတဲ့အရာကတော့အားလုံးဟာစာကြောင်းတစ်ချောင်းကိုတီးတိုးယူဆွနေရပါပဲ။ခဏကြားတဲ့အခါမှာတော့အားလုံးကဂရဂျာအကောင်းဆုံးပါ။ဂရဂျာအကောင်းဆုံးပါ။အဲ့လိုခါခါထက်ခါထက်ခါယူဆွနေတာကိုတွေးရှိခဲ့ပါလေ။သူမဟာဘာဖြစ်လို့လဲဆိုတာကိုနားမလည်နိုင်ခဲ့ပါဘူး။သူမမင်းမြတ်နေတာကိုသူတို့ဘာကြောင့်မကြားသလဲဆိုတာကိုလည်းနားမလည်ခဲ့ပါဘူးအားလုံးကအဝါရောက်ပန်းလေးတွေဝေစားနေတဲ့ရခင်းမြေစင်းစင်းလေးကိုရောက်လာတဲ့အခါမှာအီဗ်ကမော်ကော်စောပေါ်မှာထိတ်မှအပေါက်ပါတဲ့ထူးဆန်းတဲ့ဘူးကလေးနဲ့အတူထိုင်နေတဲ့မိန်းကလေးတူကိုတွေ့မြင်လိုက်ပါတယ်ဘူးလေးတွေကနေဂီတတန်စင်တွေထွက်နေပြီးမြင်းတွေအားလုံးကဂီတတန်စင်ဘယ်နေရာရောက်ရောက်အဲ့ဒီဂီတတန်စင်နောက်လိုက်အောင်မော်ဆန်ဆန်ဆွဲညှို့ခံနေရတယ်ဆိုတာကို Eve ကသိရှိလိုက်ပါတယ် Eve ကဝေခွဲမရဖြစ်သွားပါတယ်သူမဘာဖြစ်လို့အဲ့ဒီမော်ဆန်နဲ့ဆွဲညှို့ခြင်းကိုမခံရတာလဲဆိုတာကိုစဉ်းစားလို့မရဖြစ်နေပါတယ်သူမကအချားမြင့်နေနဲ့မတူပဲတမူထူးခြားနေတော့တယ်ဆိုတာကိုသိရှိလိုက်ရပါတော့တယ်။အနီးနားမှာရှိတဲ့ရှီအိုင်လေးရဲ့မှာသူမရဲ့ပုံရိပ်ကိုသူမကြည့်လိုက်ပါလေ။အဲဒီမှာပဲသူမကကြီးမားတဲ့ကွာချားမှုကိုသတိပြုလိုက်မိတယ်။သူမရဲ့လှပတဲ့အဖြူရောင်အသားရည်ရောင်စုံစပင်းတွေနဲ့သူမရဲ့နှစ်ဖူးပေါ်ကခြုံထက်လာတဲ့အရာတစ်ခုကိုပုံရိပ်ကနေတွေ့လိုက်ရပါလေ။သူမရဲ့တငယ်ချင်းတွေကသူမနဲ့အသွင်သဏ္ဍာန်မတူပေမဲ့သူမအနေနဲ့သူတို့ကိုကူညီမှဖြစ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပါတယ်သူမဟာမိန်းကလေးထွက်ခွာသွားတဲ့အချိန်စောင့်ဆိုင်းနေခဲ့ပြီးဘယ်မင်းမှတိကိတာတန်စင်တွေထုတ်နေတဲ့ဘူနာကိုမရောက်စေဖို့အတွက်လှုပ်ဆောင်ပါတော့တယ်ဒါပေမဲ့မိန်းကလေးဟာ if အပါအဝင်အခြားမြင့်တွေအားလုံးကိုခေါ်ဆောင်သွားချင်တာကြောင့်ထွက်ခွာသွားခြင်းမရှိပါဘူးအီဗ်ကမိကလေးနာကိုတဖြည်းဖြည်းချင်းစီကတ်သွားပြီးသူမရဲ့ခြုံထက်တဲ့ဥကြုံနဲ့တီဂီတာတန်ဆိုးတွေထုံးလွင်နေတဲ့ဘူးလေးကိုတွန်းထုတ်လိုက်ပါတော့လေတီဂီတာတန်ဆိုးတွေထုံးလွင်နေတဲ့ဘူးလေးကမြေကြီးပေါ်ကိုပြုတ်ကျသွားပါတော့လေဒီဘူးလေးကမြင့်ခွာပုံစံရှိတာကိုသတိထားလိုက်မိပါတယ်ဒါပေမဲ့အခြားမြင့်ခွာမဟုတ်ဘဲနဲ့သူမရဲ့မြင့်ခွာရာနဲ့တထတဲကျနေတာကိုတွေ့ရှိလိုက်ရပါတယ်ဒါကြောင့်သူမကခြေတော့ကိုမြှောက်ပြင်လိုက်ပြီးဘူးလေးတွေကိုသူမရဲ့ခွာကိုထည့်သွင်းလိုက်တဲ့အချိန်မှာတော့ချက်ချင်းဆိုလို့ဂီတတန်ကရက်တန်သွားပါတော့တယ်မြင်းတွေအားလုံးကအသိပြောင်းဝင်လာပြီးသူတို့အဲ့ဒီနေရာကိုဘယ်လိုရောက်ရှိလာသလဲဆိုတာကိုဝေခွဲမရဖြစ်ကဟိုကြည့်တီကြည့်ကြည့်နေပါတော့တယ်မိန်းကလေးက if ရှိတဲ့နေရာကိုလှင်မြန်စွာပြေးသွားပြီးဂီတတန်ကိုပြန်ဖွင့်မှုစူးစမ်းပေမဲ့ if ကအချားမြင့်တွေနဲ့အတူအញ្ញံဆုံးနှုတ်နဲ့ထွက်ပြေးလွမြောက်သွားလို့မအောင်မြင်ခဲ့ပါဘူး if ကပြေးရင်နဲ့လှည့်ကြည့်ပြီးပြုံးလိုက်ပါတယ်သူမကကွဲပြားပြီးထူးခြားနေပြီလေသူမရဲ့တငယ်ချင်းတွေကိုကဲတင်နိုင်ရဲ့လို့ပဲပေါ့မွေဟောင်းနဲ့ကြည်ကံများပုံပြင်ဟိုးဟိုးရှိရှိတုန်းကညောင်မင်းကြီးတပင်မှာကြီးဖို့ကြီးမှတစုံလွဲနေထိုင်ကြပါလေသူတို့နေထိုင်တဲ့သစ်ပင်ရဲ့အောက်မှာတော့တောင်ငုံအသေးလေးတစ်ခုရှိပါလေဒီနေ့မှာတော့အရန်ကိုအန္တရာယ်ရှိတဲ့မွေဟောင်းတစ်ခေါင်ကအဲ့ဒီတောင်ငုံလေးမှာလာရောက်နေထိုင်ပါလေအဲ့လိုလာနေတာကကြီးကန်းနှကောင်အတွက်တော်တော်လေးဒုက္ခရောက်စေပါရဲ့ရက်အတော်ကြာပြီးတဲ့အခါမှာတော့ကြီးမကကြီးဥသုံးဥဥပါလေအဲ့ဒီဥသုံးဥကိုဝတ်ပြီးတဲ့အခါကြီးပေါက်ကလေးသုံးကောင်ပေါက်လာတယ်ကြီးပေါက်ကလေးတွေကအတိုက်အနီးမှာပျော်ရွှင်စွာဆော့ကစားနေပါတော့တယ်ဒီနေ့မှာတော့ဖေဖေကြီးနဲ့မမေကြီးကကလေးတွေကိုအတိုက်ထဲမှာထားခဲ့ပြီးအစာသွားရှာတယ်သူတို့သွားတာနဲ့မွေဟောက်ကသူ့တွင်ထဲကနေထွက်လာပြီး
သူ့ပင်မောကိုတွားပြီးတော့တက်လာပါလေ။သူကတနားဆရာကောင်းတဲ့ကြီးပေါက်ကလေးတွေကိုချက်ချင်းတိုက်ခိုက်ပြီးတကောင်မိတကောင်စားပစ်လိုက်ပါလေ။ဖဖေကြီးနဲ့မမေကြီးကညနေပြန်ရောက်လာတဲ့အခါမှာတော့သူတို့ကလေးတွေကိုအတိုက်ပဝန်းကျင်မှာရှာပေမဲ့တမားမှရှာမတွေ့ဘူးဖြစ်နေပါလေ။မမေကြီးကသူ့ကလေးတွေကိုရုံးမာတဲ့မွေဟောက်စားလိုက်ပြီးဆိုတာရှင်းမိပြီးတော့စတင်ငိုကြွေးပါတော့တယ်ဖေဖေကြီးကသူ့မိန်းမကိုနှစ်သိမ့်ပြီးနောက်တစ်ခါဒီလိုမျိုးလုံးဝမဖြစ်စေရဘူးလို့ပြောလိုက်တယ်သူကအဝေးကိုပြန်တန်းသွားပြီးဒီဆိုးဝါးလေးနဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲလို့စူးစမ်းစဉ်းစားနေတယ်အဲ့ဒီအချိန်မှာပဲဘယင်မကြီးကမျက်စိမှာရေလာချိုးပါတယ်သူမကသူမရဲ့ပလဲလေဆွဲကိုဘေးကိုချွတ်ချလိုက်ပြီးအဆောင်နှယောက်ကိုလေဆွဲကိုစောင့်ကြည့်ဖို့ပြောလိုက်တယ်ဘယင်မကြီးနဲ့သူမရဲ့အရန်ကိုလှတဲ့လေဆွဲကိုမြစ်ပေါ်ကနေပြန်သွားရင်ဖဖေကြီးကတွေးရှိလိုက်တယ်ဖဖေကြီးကမြစ်ကမ္မနာကိုအလင်းအမြန်ဆင်းလိုက်ပြီးသူ့နှုတ်သီးနဲ့လေဆွဲကိုထိုးတုပ်လိုက်တယ်ပြီးတော့အဝင်းကိုပြန်သွားတယ်အဆောင်တွေကဒုံချောင်းကြီးတွေယူပြီးဖဖေကြီးနောက်ကိုလိုက်ကြတယ်ဒါပေမဲ့ဖဖေကြီးကညံထက်မြတ်တာကြောင့်အဆောင်တွေကိုတစ်တင်စီကိုခေါ်ဆောင်သွားပါတယ်သူကလေဆွဲကိုမွေဟောက်ရဲ့တောင်ငုံထဲကိုပစ်ထည့်လိုက်တယ်အဲ့ဒီအချိန်မှာပဲမွေဟောက်ကအိပ်ပျော်နေပါတယ်အဆောင်တွေကလေဆွဲကိုငွေဟောက်တွင်းထဲကနေသူတို့ဒုတ်ချောင်းတွေနဲ့ယူဖို့စူးစမ်းပါတယ်။သူတို့ကတောင်ငုံကိုရိုက်မိပြီးငွေတွင်းကပြိုကျသွားပါလေ။ငွေကတွင်းထဲကနေထွက်လာပြီးတော့အဆောင်တွေကိုမြင်တဲ့အခါမှာကြောက်ရွံ့သွားတဲ့အတွက်ထွက်ပြေးသွားပါလေ။သူကဘယ်တော့မှပြန်မလာတော့ဘူး။ကလေးတို့ရေတကယ်လို့ငါတို့သာစိတ်ထားကောင်းနေဆိုရင်ငါတို့ပြဿနာတွေကိုဖြေရှင်းနိုင်မယ့်နည်းလမ်းကိုစဉ်းစားနိုင်ပြီးတော့အလွယ်တကူရှင်းနိုင်မယ်ဆိုတာသင်ခန်းစာဖြစ်နေတင်ယူလိုက်ကြပါစို့